the Ducati museum နဲ့ factory ကိုရောက်လာတာပေါ့နော်ဆိုတော့ဒီနေ့schedule ရကျွန်တော် museum ရဲ့ factory ရဲ့သွားကြည့်မယ် museum မှာတော့ကျွန်တော်ရိုက်လို့ရတာလေးရှိတယ်ဒါပေမဲ့ factory ကတော့သူရိုက်လို့မရအောင်ဒါအခုလက်ရှိကတော့ကျွန်တော်သူတို့ရဲ့ compound ထဲမှာ meeting point ကိုကျွန်တော်သွားနေတာပေါ့ဆိုတော့ဒီမှာဆိုရင်ဒါသူတို့ရဲ့ရုံးကြီးပါဒီနေရာမှာသူတို့ပစ္စည်းချတာတွေဘာတွေလုပ်နေတယ်အခုဆိုကျွန်တော် meeting point ကိုရောက်ပြီ meeting point မှာကျွန်တော်အရင်ဆုံးဒီမှာ briefing လုပ်မှတင်တယ် briefing လုပ်ပြီးမှကျွန်တော်သွားမှာဖြစ်တယ်အခုဒါမနေ့ကလည်းကျွန်တော်ဒီနေရာမှာကသူတို့ရဲ့ brand နဲ့ပတ်သက်တဲ့ဟာတွေသူတို့ company ကျွန်တော်ပြောပြနေတယ်ဆိုတော့ကျွန်တော်ဒီခန်းထဲကနေပြန်ပြီးတော့ meeting point ကနေတစ်ဆင့်ကျွန်တော် group အစစ်အစစ်ခွဲပြီးတော့သွားမှာဖြစ်တယ် okayဆိုတော့ကျွန်တော် museum နဲ့တိုးပြီးသွားပါပြီဆိုတော့ဒီနေရာတကယ် history ကိုကျွန်တော်တွေ့ရတာပါနော်ဒါပေမဲ့အခုကျွန်တော် factory ကိုထားမယ် factory တော့ရိုက်လို့မရဘူးဒါပေမဲ့ခဏလေးကျွန်တော် share ပေးမယ်လေဥပမာ okayခုဆိုရင်တော့ဒါ Ducati factory ကိုကျွန်တော်လေးလာဖို့ရောက်နေတာဖြစ်ပါတယ်ဟိုတွင်းထဲမှာတော့ရိုက်လို့မရဘူးလို့တော့ပြောထားတယ်အပြင်မှာတော့ကျွန်တော်တက်နိုင်တယ်ရဲ့ဒီခုဆိုကျွန်တော်ဆိုင်ကယ်ကို对，但是我三的时候，就是三级嘛，咱们六安的。这是看看 Desmo， 哇，三的不一样嘛呢 ，acceleration 的 torque 不如激烈嘛呢。ဆိုတော့ acceleration ကဘယ်လိုသွားလဲဒီမှာ torque ကဘယ်လိုတက်တာဆိုတော့ဟို swing စီးထားတဲ့အကျိုးကျေးဇူးကြောင့်ကျွန်တော်ရဲ့ speed ကဒီ program keep up လုပ်နိုင်တယ် torque ကိုလည်း dot shot တင်သွားနိုင်တယ်ပေါ့နော်ဆိုတော့ဟိုအကုန်လုံးကတော့ physics ပေါ်တရားတွေပါပဲဆိုရင်တော့ကျွန်တော်တို့ Ducati ရဲ့ museum tour ရဲ့ factory tour ရဲ့ပြီးသွားပြီပေါ့နော် factory tour ကတော့ကျွန်တော်ရိုက်လို့မရတဲ့အတွက်ကျွန်တော်ရိုက်ခဲ့ပါဘူးဒါမဲ့ကျွန်တော်တို့museum မှာတော့တော်တော်စိတ်ဝင်စားစရာကောင်းတဲ့ဟာတွေအများကြီးတွေ့ရတယ်အထူးသဖြင့်ကျွန်တော်တို့ history အများကြီးရှိတဲ့ဆိုင်ငယ်တွေတွေ့ရတယ်ကျွန်တော် GB တွေလောက်ထားတဲ့ဆိုင်ငယ်တွေ့ရတယ်ဟိုးရှစ်ခေတ်ကဆိုင်ငယ်တွေလည်းတွေ့ရတယ်ဆိုတော့ကျွန်တော်တို့ factory မှာတခုကျွန်တော်မှတ်ထားလေးတော့အများကြီးပေါ့နော်ဟိုလက်ရှိမှာကျွန်တော်လုပ်နေရတော့staff ပေါင်း1000ကျော်နဲ့လုပ်နေရရှိတယ်သူတို့ factory ကိုနေရာလေးခွဲပြီးတော့လုပ်တယ်ပြီးတော့သူတို့ကဒီမှာကျောင်းသားတွေကိုလည်းသူတို့ဘယ်လိုပြောမလဲဒီကျောင်းသားလေးတွေအတွက်လည်း internship တွေသူတို့လာလုပ်ပေးတာကိုလည်းတွေ့ရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ assembly line မှာအမျိုးသမီးတွေလည်းကျွန်တော်တွေ့ရတယ်အထူးသဖြင့်ကျွန်တော်အမျိုးသမီးဘာလို့သုံးလဲမေးကြည့်တော့အထူးသဖြင့်သူတို့လက်လေးရာသေးတော့သူအစိပ်ပိုင်းသေးသေးလေးတွေထဲဝင်ရတဲ့နေရာမှာဒီလက်သေးလေးနဲ့သူလက်ဟိုငယ်တဲ့ဟာလေးနဲ့ဝင်တော့အဆင်ပြေတာပေါ့နော်တော်တော်ဘူးပြရပါတယ်museum နဲ့ပတ်သက်တဲ့အရုပ်တွေကတော့အားလုံးကြည့်ရမှာပါဒီ factory နဲ့ကတော့ကျွန်တော်တို့ရိုက်ခွင့်မရတဲ့အတွက်ရိုက်
ခဲ့ရပါဘူးမနေ့ပြန်မှာဆိုရင်တော့ကျွန်တော်Ducati X နဲ့ Street Fighter V2 ကိုကျွန်တော်စမ်းတက်ဖို့ရှိပါတယ်အဲ့ဒီအတွက်ကျွန်တော်ရိုက်လို့ရတဲ့ဟာလေးလည်းကျွန်တော်ရိုက်ပြီးတော့ပြန် share ပါမယ်ဆိုတော့ဒီနေ့အတွက်ကတော့ကျွန်တော်တို့ Ducati Museum ရဲ့ကျွန်တော်တို့ Factory Tour ရဲ့လေ့လာမှုကပြီးဆုံးပါပြီမနေ့ပြန်မှာထပ်ပြီးဆက်ပါမယ် Thank you